လူငယ်တွေအတွက်မူဝါဒရေးဆွဲရမှာပုံမခိုင်မာစေဖို့နဲ့လူငယ်တွေပါဝင်ရေးဆွဲနိုင်ဖို့တနိုင်ငံလုံးအတိုင်းအတာနဲ့သူတေသနလုပ်ငန်းတွေလှုပ်ဆောင်သွားမှာဖြစ်တယ်လို့လူငယ်မူဝါဒဆိုင်ရာလူငယ်ကိုယ်စားလှယ်တဦးကပြောပါတယ်။နိုဝင်ဘာလ19ရက်နေ့ကရန်ကုန်မြို့အော့ကစ်ဟိုတယ်မှာလူငယ်ရေးရာမူဝါဒဆိုင်ရာတနိုင်ငံလုံးအဆင့်လူငယ်တွေ့ဆုံဆွေးနွေးပွဲရလဒ်သတင်းစာရှင်းလင်းပွဲမှာခုလိုပြောဆိုလိုက်တာပါ။အေးပါဝင်မှုကပြောမှဆိုရှုကွက်လက်မှုတွေရှိတာပါဗျာ။ဒါပေမဲ့ဟိုဒီ policy ဆိုတဲ့ process ကိုကျွန်တော်ကိုယ်တိုင်ပါဝင်ပြီးတော့ဆွဲရတယ်။ပါဝင်လို့ကျွန်တော်ကိုယ်တိုင်ဒီမှာကျွန်တော်ဆက်နေတာဆိုပြီးလူငယ်တွေအမြင်အဆင့်ဆင့်ပါဝင်ပြီးတော့ဒီဆွေးနွေးပွဲတွေ workshop တွေပါလောင်ချိုးစားတူးစားလာခဲ့တယ်။ဒါမှမဟုတ်ဟို policy ဆွဲတဲ့ process တွေကိုကျွန်တော်ပြီးခဲ့တဲ့အချိန်ကအများဆုံးပါလို့ပြောလို့ရတယ်။နောက်ခုဆက်ကျွန်တော်ဒီဆွဲတဲ့အချိန်ကမှထပ်ပြီးတော့အတန်တွေပါလောင်ထပ်ပြီးတော့ဟာတယ်ကျွန်တော်ဆက်ပြီးချိုးစားလို့ရှိတယ်။ဆိုတော့ဒါတော့လူငယ်ပါမှုတော့ဆိုတဲ့အတွက်ကိုကောင်းအောင်လုပ်ဖို့ချိုးစားမှာ။ဒါအပြင်လာမယ့်ဒီဇင်ဘာလအတွင်းတိုင်းဒေသကြီးနဲ့ပြည်နယ်အသီးသီးကလူငယ်တွေရဲ့အတန်တွေကိုကောက်ခံသွားမှာဖြစ်ပါတယ်ဒီချိန်ဒီတော့ဆောင်ရဲ့ခါမှဆိုရင်ဒီဆိုင်ကိုလိုက်ပြီးတော့ဒီကကြားရတဲ့အကြောင်းပေါ့နော်။နောက်ပိုင်းဆိုလို့ရှိရင်တော့လူငယ်တွေနေတဲ့တော့ဆက်သွယ်ရေးဆိုင်တဲ့ကဒါပါဝင်ပြီးတော့မှတည်လက်တွေဆောင်သွားနိုင်တယ်လူမှုဝန်ထမ်းကယ်ဆယ်ရေးနှင့်ပြည်လဲနေရာချထားရေးဝန်ကြီးဌာနကလူငယ်မူဝါဒရေးဆွဲမှုတွေကိုလာမယ့်2019ခုနှစ်ဖေဖော်ဝါရီလအတွင်းအပိသက်လှုပ်ဆောင်ပေးဖို့ပြောကြားထားတာဖြစ်ပါရဲ့ရှင်။